ဒါပါမဖရီယိုအပန်တရားနေတဲ့တမန်ကမီကဟက်ရခိုင်တိုင်းအောင်ကဘာသာစီဆောင်ကပရိုဆိုပါရီဟောပါရီအခုနေ့မှနေပြီးကထောက်လွန်တောင်ဆက်ပြီးလာဖို့ကရန့်ရှေကမောင်မေတိုင်းပရိဆိုရီကရန့်ရှေကိုထောက်လွန်တောင်ဆက်ပြီးလာဖို့ပြိုက်ပါရီကျွန်တော်ရခိုင်တိုင်းသောဘာသာစီဆောင်ကိုအသက်ဆုံးတောင်လွန်တဲ့ကာတာပီနေဒီမှာထောက်လွန်ပြီးနေပါရီတောင်လွန်လာနေမှာဆိုလိုခဲ့တဲ့ထိုင်းစံတော်ရှင်ငါနိုင်ကနေခေါင်းနိုင်ရှင်ဒီဖရိုက်ဒီကကာတာပရီနေမှာအကြိမ်ပိုင်းကာတာပရီနေမှာဆိုလိုရင်း7နိုင်ကနေ7နိုင်ရှင်ဒီဖိုက်ပါတယ်ကျွန်တော်ရဲ့ရခိုင်တိုင်းသောဘာသာစီဆောင်ကဝေဖန်အကရညာတိနဲ့တိခေါတိတောက်ဆောင်နိုင်ဖို့အတွက်ဖုန်းနံပါတ် 3999 9338ကိုဒိုင်ရိုက်ဆက်သတိကတိခေါတိတောက်ဆောင်နိုင်ပါတယ်ပါတော့ပါပါတော Okay, and I like it. I hope so, so, I like it. I'm you, shake on that.
Thank you, ba. Thank you, ba. How are you?ဒီတိုင်းစပါဆက်လက်ပြီးကျွန်တော်တို့မောင်မရီတိုင်းပရေဆိုရယ်ကရန်ရှီကိုထောက်လွန်တောင်ဆက်ပြီးလာဆောင်ပါရယ်ဟုတ်ပါရယ်ခင်ဗျာမနေ့ဒီကကျွန်တော်တို့နောက်ကျလာရယ်ကရန်ရှီကစက်စကရှိရှင်ရှက်ရှိဖိုက်နေတဲ့ drag down နဲ့နောက်ကျလာရခရောင်းဖိုက်ပါရယ好不要啊哎现在你给咱们说 direct 空口说不行吧好能把东洋啊啊啊东沙东西给人心拿汤好那么东洋刚刚我东卡东西对吧好不好ဒါကြပါဟောကရမောင်မေတိုင်းပရေဆိုရယ်ကရန်ရှစ်ကိုထောက်လွန်ပြလိုက်ပါမယ်ဝတ်ထုတ်ရှင်ပါကျွန်တော်တို့လွန်ခါရနေပြီးရင်နှိုက်ပေါင်း၄၅၀လောက်ကရခိုင်ပရေမှာခရန်ဒီဇက်လူကဆင်မှာဆွေစုံကမောင်သမီးတက်လက်မောင်သမီးတက်ရောက်နေပြီးကရှမ်းရှမ်းတောက်အောင်နာမည်ပြပါတယ်ဒီခါစာတလုံးလေးတောက်နေပြီးကရီဖို့မတက်ပါရမီအရတ်နေပြီးကဇန်နပေါ့ရာသူမရှိတက်ရောက်ကံကောင်းရဘွားမှာနေပြီးကရော်ရီကလေးတော့ရောင်းခိုက်ရောင်းခါစကီဘန်စကော့မင်းသမီးជីជីထင်းတော့နောင်လောက်ငါလောက်အပိုင်ဆိုင်လှကပိုင်လက်ရောင်းနေပြီးကရောင်းမောသမီးစာအဆိုးအငုံအပရိုဟိုအော်ဘရာပရက်ဆာတပတ်တော့နှစ်ပတ်တော့နောက်ပိုင်းဇာထောက်အထိတပေါင်းတန်းကောင်းဆောင်မင်းသမီးရောက်ပိုင်နေပြီးကကြာမကောက်ပြောင်းမထားရှာမတွေ့တုတ်ပိုင်နေပြီးကလူကိုညေခါအရီမရီလူကြီးလူငယ်တခုမကြံနေပြီကေလူကြိတ်မြရိပိုင်မောင်သမင်းရောင်းမောင်သမင်းရောက်ပိုင်လူကြိတ်ရိပိုင်မောင်သမင်းလောင်ရိစာမလေးတောက်နေပြီကေရောကလှလို့လောင်ကောင်းကောင်းရိပိုင်ရေကေမောင်သာပတ်စရာနှစ်သမလက်ပြတ်တီကိုထားကော့စစ်စရာမောင်ထုမကြံမောင်သမင်းနာမရဘူးလူမဟိရေကေငါမကြိတ်ငါမကြိတ်မှရနေပြီကေတစ်ချက်ငါကြိတ်လို့ကတော့နေပြီကေဇာရောက်ကြဇလောက်ပေါင်းတောင်းတောင်းအမိတ်ဝမ်တေးကနေပြီကေအမိတ်ဝမ်တေးကဝမ်ဘရီမှ
ဝမ်ဘရီမတ်နေပြီးကလွတ်ဖို့သူကဘယ်ပရိုဗိုင်လဲလောကကိုနေပြီးကခဒေါန်တောင်းပနာမောင်းခတ်ထားပါလေရောင်ပိုင်ဒီကေအဖိုးရှောင်းတို့နှစ်ယောက်ဇာပေါင်းထောင်ကပါလေရပါဇာပေါင်းထောင်ကတည်းကဇာရာတီပွေးခါနီးမဇိကန်ဇီကန်တောင်ဥဖရာပွေးမှာနေပြီးကအဖိုးရှောင်းကကောင်းဖျားလို့နေပြီးကဇာရှေယာရှောင်းတက်ဆော့နေပြီးကတမက်အသိဆက်ဆက်ပါပါဆိုရီလူကိုနေပြီးကထွက်လိုက်ပါလေလက်ငကိုကပေါ်နေပြီးကအနုပညာကိုဝါတနာကမပါရေတုတ်မတော့နေပြီးကတုန်လှန်ရိနိုင်ငံလေးတမဆူခါမိုးလုံးရံမှာမောင်သမင်ကခရန်သီစကနာခရန်သီစကနာနေပြီးကအမေလေးအပါလေးဆံပေါင်းကိုနေပြီးကဖာယာရှပ်ပနာမြက်ရီရှောင်းစီလွန့်နီကစာကိုဘာဘာကလုံးဝမကြိုက်ပါပါဆိုရီလူကရေကရခမကိုမလွန်ဆန်နိုင်လို့စီဘော်ရီငွေရီကြီးရီဖိုက်နေရခါအိုးအသိညာမလားပွေသိမ့်ဖွဲ့ရမနော်ဆိုပြီးကလော့ခတ်စွာတောင်းဖရာဖွေးကိုရောက်တဲ့ခါမှာကန်ထရိုက်တာဇတ်ထောင်ဆရာပိုင်းဇတ်ထောင်ရေဇတ်ပိုင်းဆရာဒိုတိအော်ဇတ်ဆရာတိညောင်ပနေပြီးကဇတ်ဆရာတိမောင်သမီးပြောက်လဲရနောက်ဆုံးပွေသုံးရနေပြီးကလွမ်းဖို့ကလိုသိမ့်ရငရုဝါဒီမကိုငရုဝါဒီတရီကိုမှုမှုရှေမှာမမောင်းတဆက်နေပြီးကထင်းပြီးအောက်ကိုရစီညပိုင်ပရိုဗိုင်လာရှဲရှောင်းနေပြီးကတာဝမ်းအလိုက်ပါတယ်တခုရှေလေးတော့နေပြီးကရိုနိုရှက်တောင်မလောက်ရှောင်းရီဆိုခမတ်ပါပါဆိုရီလူကဇာကာကူရီဦးစီရှောက်တာဝမ်းကန်ကိုခန့်အားခံလိုက်ရပါတယ်ရကေထားဖို့ဟင်ဘောတင်လာပါပါဆိုရီလူကမောင်သမင်းကိုနေပြီးကဇက်မပြီးပြီးနဲ့နေပြီးကရီတီရတတ်တချက်မလောက်ခဲ့ဇက်ဆောင်အောက်ကနေပြီးကဒေါကင်တို့မိုးတလောင်စောင့်နေဖို့တည်းဒီမှာပရိုဗိုင်လာရေခါရောက်ပိုင်ဒေါချင်းချင်းထားပါလေဇက်ပွေကိဝါတနာမပါရေပါပါညီဦးရန်ကပါမိုးတလောင်မျက်တောင်တချက်မခပ်ပြီးနေပြီးကကောင်းစောင့်နေပါလားမောင်သမင်းနေပြီးကလောင်နောက်လိမ့်လက်လိုက်မယ်ကြောက်လို့နင်ခုံအိတ်ညမအိတ်ရပိုင်ကြဲ့ရခါနေပြီးကဝတ်တော့ခတခုနောက်ဆုံးညနှစ်ပါသောဘရိခါနောက်ပိုင်းဇက်ထောက်တာကြံရဆိုပြီးနေပြီးကစကစ်ရှိမှိုင်းပါလခါရရပိုင်စကစ်ရှိမှိုင်းပါလခါရခါရရောင်ကြီးသပနာနေပြီးကရရောင်ကြီးသဆုံညာအောက်လို့နေပြီးကနိုးကြပါလိုက်လက်ဇက်ဆောင်ထဲမှာနေပြီးကနောက်ပိုင်းဇက်ထောက်ပရီတီခန်းရာဇပလောင်နောက်ခံနောက်နေပြီးကဝန်ဂရီတီထွက်လို့ပလောင်ထဲမှာနေပြီးကရှောင်းဖရာကမဟိပလောင်ထဲမှာကရှောင်းဖရာကမဟိဇာလီရှောင်းပြေးလိုက်ပြေးလီကိနော်လီထောင်တဲ့မှာနေပြီးဝန်ကြီးတယောက်ဝန်ကြီးတယောက်ကမောင်ကြီးများငါတို့မှာပြေးတည်ဖို့ဘရောင်မဟိလိုက်ရမောင်သမီးနာခိုးရလိုက်လပြေဘရောင်မဟိငယ်ငါတို့ဝန်ကြီးကြီးအစာလောက်ဖို့ရောင်းဒီမှာပြောပါရလားရကေမောင်မီတိုင်းပြေးချောင်းစီပြောင်းစီစာပြောင်းလောက်ချောင်းစာလောက်မောင်မီတိုင်းပြေးဆိုတော့လောက်ချောင်းစာလောက်ပြီနှစ်ပတ်သွားကုန်နေပြီကညွမ်းပအောင်ကကပါလေလေဒီကဇက်ဆောင်ထဲမှာပွေကပရိသတ်ရရောင်ကြီးသပနာနေပြီကကရန်ဘိုင်းနဲ့ဒုတ်ပိုင်းနဲ့ဇက်ဆောင်ထက်ကုန်နေပြီကလက်မခေးပိုက်ကပါလေလေဒီကပရိရေခါပရိုဗိုင်ဒီကဝါရောင်ကဆစ်စရာကနေပြီကကလကာကိုဘရုံတရုံရှပ်လိုက်လို့မဟုတ်ကနေပြီကမော်ယောင်ဝန်ဂီတီဝန်ကြီးဒီအမတ်တီနေပြီးရောအလုံးငေါ်ပေါ်မှောက်ကပါဖလားမောင်မဟိရဲ့တိုင်းပြေမှာနေပြီးကဝန်ကြီးဒီမောင်ကြီးဒီနေပြီးကရှိတ်ကလေးသာဇာလောက်ကပါဖို့လေရင်နဲ့နေပြီးကဇာပွေဆူဆာနေပြီးကမိုကိကိလောင်းလို့ဗုဒ္ဓပူဇေမိဘရိခမနေပြီးကပွေသိမ်ပတ်စာခွာဖြတ်သိမ်ရရေလို့ဘုံတန်တရတ်တန်မှတ်ထားလို့မရကောရှာလေးရောက်ပါပုံတည်နေပြီးကမှတ်ထားလို့မရကလကတမကရှာတမကလေးတာနေပြီအရိကိပါလေရခိုင်သခရန်သီဇာမာနေပြီဇတ်ဟုတ်ပါရောရခိုင်သခရန်သီဇာမာဇတ်ထောက်အစပရိတိခန့်အဆုံးရှောင်းဖရောင်ပြောက်လခလို့နေပြီကဆွိစရာတိမကိကြီးမလွေလူတို့လေဆိုပြီးကပန်ဒုက္ခပန်တုခောင်းရခိုင်ပြည်ကနေပြီးကဝါဆိုလာဆောက်တရက်တနုံးကနေ2008ခဏိုင်းနဲ့အင်းနုံစင်ဆာမပန်တုခရဲ့နေပြီးက
မိုးလောင်ရန်ကမော်မီပရီဆိုရီဝထုတ်ချေဖိုက်ပါတယ်အေကရာရှစ်ကိုအပိနာဆောင်နေခဲ့တဲ့ကျွန်တော်တို့မယ်ရီဒီယိုရှိုက်ပေးတာရခိုင်ရခိုင်သားနဲ့ Facebook online ထဲကနေပြီးကနားထောင်နေကြတဲ့အမျိုးတို့ပါခံစားနားဆောင်ရအောင်ပြန်ပြီးကမှတ်ဝပီရခွန်ဖိုက်ပါတယ်ဒီခါကျွန်တော်တပတ်ချီပြန်ပြုပြပါမယ်နော်မောင်ကြီးများငါတို့တိုင်ပြည်မှာရှောင်းဖရောင်မဟိလိုက်ပြဲမောင်သမီးနဲ့ခိုးရလိုက်လို့ပဲဘရောင်မဟိရီတိုင်ပြည်မှာငါတို့ဝန်ကြီးကြီးအစားလောက်ခုလေဟုတ်ပါပြီလားရေကေရှောင်းစီပိုင်ဆောင်ပြောင်းရှောင်းပဲပြောင်းဆိုပြီးကေအေဝထုတ်ရှိကိုအဆုံးပတ်လိုက်ရပါတယ်ဟုတ်ပါရောကျွန်တော်နေပြီးကေအာပီနာဆောင်နေရတဲ့ကျွန်တော်ဖုန်းခေါ်ဆိုဖို့အမျိုးလိုလေးတောက်နေပြီးကေဖုန်းနံပါတ်3995533ရှိလိုက်ကိုဒိုင်ရိုက်ဆက်သပြီးကေတေခရောင်းတောင်းဆောင်နိုင်ဖို့တဲ့ဖုန်းဖုန်းပြီးလာဖို့ဖိုက်ပါတယ်ကျွန်တော်တို့ဒီကေအေဝထုတ်ရှိကိုနေပြီးကေရီသတ်တာရေဆရာမပန်သူခေါင်ကလေးအွန်လိုင်းကျင်းဥတောင်းပါရေအေဇပိတ်ဆိုလို့ဟင်ကေကျွန်တော်အပိနာဆောင်နေကအမျိုးရောအေဝထုတ်ရှိကိုသဘောပေါက်ဖို့လို့မျှော်လင့်ပါရေဟုတ်ပါတယ်အခုရှင်အစားပြီးကဖုန်းနံပါတ်3995533တိုက်ကိုဒိုင်ရိုက်ဆက်သပြီးကဒီခေါင်းဒီတောင်းဆိုနိုင်ပါဗျာတိုက်ကြပါဦးခင်ဗျာပါရောတာရီစားပါတာရီစားပါဟုတ်ပါရဲ့စတိခေါင်းကိုတောက်စပါဟုတ်လေအခေါင်းကိုသိကြရအောင်ရောက်ခုကနေရောက်ခုကိုသိကြပါရောက်ခုခရီမာဥမေရောက်ခုခရီမာဥမေလားမရီလားမရီအော်မရီဗန်နာဟုတ်ပါရဲ့ကျွန်တော်နေပြီကအခုနေပြီကတောင်းဆိုရဲကိုရှင်နာမည်ကကျွန်တော်ပေးပါအပ်နေကြပါမေပတ်ကပါနာမေပတ်နေရကွဟုတ်ပါရဲ့အစ်တီခေါင်းနေပြီကအတူတည်းတောင်းဆိုပြီးဆက်ပါလေဖုံးဖေးပါကုံလားရှိပါဘုနဲ့ဖုံးကြလခပါတော့ဆက်ကြပါဟုတ်ပါရဲ့တာလီတော့ဟုတ်ပါရဲ့ဟုတ်ပါရဲ့ဇတိခေါင်းတောင်းဆိုပါဟုတ်လေဥမောင်သိန်းဆိုထားရေပန်းဝေဒနာဟုတ်ပါရဲ့အခုတောင်းဆိုရေကိုရှင်နာမည်ကအတူပါလေကိုခိမ့်မောင်းလိုက်ပါနော်မေတိုကခိမ့်မောင်းလိုက်ပါလားအမေတိုမုန်ဒီကုန်းအပတ်ရှိပါနော်
一定看我那边的都在装手臂上了嘞。好吧，这咱们开始嘛，超浪费了吧没？继续倒嘛嘞。好朋友，今朝我那边给碰车过，那边给碰到了没吧？碰那边给可慢了吧不？气球的也把它碰过来下来，好不要来是吧？老娘啊东卡东学的好不要。啊，在那里你要嘛瑞下吧，哎，老娘啊东卡东学来。好吧，大理石吧，好吧呀，大理石吧。不玩手抄嘞？奥明加吧。奥明加吧。奥明加吧。啊，还别了，奥明加吧。好吧，一定看我当手里 ，Richie 那边个，啊 ，Making 什么？我那边个是啥？你那个啥吧嘞？不用说明了吧姐 ？What's again？ What's again？ 林木看。好吧，一定看我那边都在当手比赛吧嘞。好吧，今天我们开始嘛，讨论比赛吧嘞。大力做吧，继续准备。
ラキダゴワンザဟုတ်ပါပြီတာရီဆိုပါဆက်လက်ပြီးကျွန်တော်တို့တိခဏတောင်ဆုံမှုအစီအစဉ်ကိုရာနာပြီးကတောင်ဆုံထားတဲ့တိခဏစီတီကိုထောင်းလောင်းပြလာဖို့အရှင်နေရောက်ရှိလာပါပဲပထမဆုံးခန်းစနာဆမတိခဏကဥမောင်းသိတိဆောထားရီရာဖူခါရီမာဥမရီဆိုတဲ့တိခဏရှိပါဖိုက်ပါရီအေတိခဏကိုနေပြီးကမေပတ်နှိုက်ရွက်ကကိုတက်နေဆိုကနေပြီးကတောင်ဆုံပြချစဖိုက်ပါရီခန်းစနာဆောင်ပြေးကပါမယ်ဟုတ်ပါရောအရှင်ကုံလာပါလားတလာနေပြီးဖုံးနေပြီးဖောင်းထားတယ်မနစ်ကလာပါလားအေးအခုနာစိတ်ကောင်းတုံးပုံးစားပြေးတာလေးပါအရှင်ကကောင်းကုံလာခလေးပါไปทําอะไรครับแม่
大丈夫ちょっとのりにめっぱなやぐがこたにそったんそたりラプカリマウミそれティカシゴナサンロデベナネダボロニョランバレちょっとのりセレビゲカンザナサンバティクロンガウマリンピソタリပန်းဝေဒနာဆိုရီတိခရမဖိုက်ပါရီ။ဘာပဲပန်းဝေဒနာဆိုရီတိခရရှိဖို့နေပြီကေကျွန်တော်တို့ကိုခေမောင်းလင်းမုံဒီကိုမစ်ဆောင်မြို့ဘာနေပြီကေကန္နာဖူးကကိုခေမောင်းလင်းကနေပြီကေတောင်စပီတာဆာဖိုက်ပါရီ။တိခရမနေပြီကေရခိုင်သူရခိုင်သားတွေနဲ့အတူတငယ်ရှောင်းနေတဲ့အတူခန်းစားနတ်ဆောင်ဖို့အတွက်ဆိုပြီးကတောင်းဆိုပြီးတဲ့စဖိုက်ပါတယ်ခန်းစားနတ်ဆောင်ပေးကြပါမယ်Come on, let's dance. Take the love of girl, love her. We're not going. Si va zile Hello bhai sha Lara bhai hello wan bhi aku ka tikhon la phong sa ba ဒါတိခေါင်းမစနေလောပါဘောညဇွာဒါလာလေးလေးဟောလဲအဲ့ဗန်လောင်းဆံပါတယ်အာအဲမက်ဆာအဲမက်ရေဒီယိုကဟောဒီပါရေဒီယိုခမ်းပါနောက်မှာဆိုလို့ဟင်းကေဆက်ဂရီတီထိုင်တော့အာအမျိုးတို့မရွန်ပတ်စီလို့ပရက်ဆာပါအဲဟာ VOA ဟိုအထက်ကဟာ RFA အဲဟာမက်ရေဒီယို
ဖုန်းနံပါတ်က3999938ပါဒီစဘာနောက်ဆုံးတစ်ပောက်နေနဲ့နေပြီးကဲကျွန်တော်တို့ Waskin Limokhan မှာလောလောနေတယ် Makin စုံမုံကနေပြီးကဲဘုံဝိုင်းတီဆိုထားရရခိုင်ပြည်သောအောင်းမင်းကပါဆိုရဒီခေါင်းရှိကိုတောင်းဆိုပြီးထားပါတယ်အဒီခေါင်းနေပြီးကဲရခိုင်သူရခိုင်သားတီအားလုံးနောက်ဆုံးဖို့အတွက်ဆိုပြီးကဲတောင်းဆိုပြီးကြစားဖိတ်ပါတယ်ခန်းစားနောက်ဆောင်ကြိတ်ကပါမယ်
ဒီတော့ပါကျေးဇူးတော်ပါတယ်ကျွန်တော်ရခိုင်တိုင်းသားဘာသာစီဆောင်လေးကုံဆုံးလာပြီဖိုက်ရအတွက်တော့ねအပိနာဆောင်နေကတဲ့ Merry Day ပြည်သားရခိုင်မျိုးခိုင်သားပေါင်းလို့ね Facebook online ထဲကနောက်ဆောင်ကတွေအမျိုးတို့ကိုလေးအောင်တိုင်းကျေးဇူးတော်ပါတယ်အကနေ့ရခိုင်တိုင်းသားဘာသာအစီအစဉ်ကိုတောင်ဆက်ပြီးတဲ့လူကကျွန်တော်အစီအမျိုးဖိုက်ပါတယ်နောက်တစ်ပတ်လာဖို့တလုံးလာနေမှာထိုင်းဆန်တော့ရှင်ညစသား9နာရီကနေ9နာရီရှင်မှာပြန်လို့ဆုံပြေကြပါမယ်ဒါလေးစပါI'm gonna rock on this land for you, SM Voice Magic.